mingla ba khmyar shangom khit thit ka ni dikine nei le kin tadin ni ko tin sat pe ba me russia sit ta pai il 76 le yin ne lu ayaw 100 jaw ko ne pi lo ko la ya po saung twa de ne pi lo sit pat tadin yin mi ka pyo ba de shangom dai ga twin tin myo ne ma a chan pat sit ta lat ao kan pyu sorti a phwe ye sit sit ye gate ko pi tu ka kwe ye ta phwe ka ni boun ne pit khat tak khat ya ma pyu sorti na u thae twa de so de tadin ba we dikine nei le kin tadin ni ko tin sat pe ba me အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ Russia စစ်တပ်ပိုင်း IL 76 လေယာဉ်နဲ့လူအယောက်100ကျော်ကိုနေပြည်တော်ကိုလာရောက်ပို့ဆောင်သွားတယ်လို့နေပြည်တော်စစ်ဘက်သတင်းရင်းမြစ်စီကနေသိရပါဗျ။စနေမလ20ရက်နေ့ည9နာရီမှာလူယောက်100ကျော်တင်ဆောင်လာတဲ့ Russia စစ်တပ်ပိုင်း IL 76 လေယာဉ်အမှတ် RA78840 ဟာနေပြည်တော်ကိုဆက်ရောက်လာတယ်ဆိုပါတယ်။အဲ့ဒီလေယာဉ်ဟာစနေမလ21ရက်နေ့နေ့လယ်ပိုင်းမှာနေပြည်တော်လေစိတ်ကနေပြန်လည်ထွက်ခွာသွားပြီ။စတင်ပါလကုံမှာတော့အဲ့ဒီရုရှားစစ်တပ်ရဲ့ IL 76လေယာဉ်ဟာနေပြည်တော်ကိုထပ်မံလာရောက်มาဖြစ်ပြီးသူတို့လာရောက်ပို့ဆောင်သွားတဲ့လူအယောက်100ကျော်ကိုရုရှားကပြန်လဲခေါ်ယူပွဲရှိတယ်လို့လဲနေပြည်တော်စစ်ဘက်သတင်းရင်းမြစ်စီကနေသိရပါတယ်ခင်ဗျဒီတစ်ခါရန်ကုန်တိုင်းကသတင်းကိုကြည့်အောင်ပါရန်ကုန်တိုင်းတွန်တင်းမြို့နယ်မှာအကြမ်းဖက်စစ်တပ်လက်အောက်ခံပြူစော့တီအဖွဲ့ရဲ့စစ်စေးရဲဂိတ်ကိုပြည်သူကာကွယ်ရေးတပ်ဖွဲ့ကနေဘုံးနဲ့ပြစ်ခတ်တိုက်ခတ်ရမှာပြူစော့တီနှစ်ဦးသေသွားတယ်လို့တော်ကြီးတန်းသွေး PDF ရဲ့တာဝန်ရှိသူတို့ကပြောပါတယ်စတေမာလာ18ရက်နေ့မနက်ပိုင်းကတော်ကြီးတန်းသွေး PDF ရဲ့ဒုတိယမစ်ရှင်အဖြစ်တွန်တင်းမြို့နယ်ကပြူစော့တီအဖွဲ့ရဲ့စစ်စေးရေးဂိတ်ကိုဘုံးနဲ့ပြစ်ခတ်တက်ခတ်ခဲ့တယ်ဆိုပါတယ်တိုက်ခိုက်မှုအတွင်းစစ်စေးရေးဂိတ်မှာရှိတဲ့ပြူစော့တီ3ဦးထိသွားပြီးတော့အဲ့ဒီတဲက2ဦးသေသွားတယ်လို့တော်ကြီးတန်းသွေး PDF ရဲ့တာဝန်ရှိသူကရှင်းပြထားပါတယ်အဲ့ဒီနောက်အကြမ်းဖက်စစ်တပ်ကတွန်တင်းမြို့နယ်ရွှေစံတော်ရက်ကွက်မှာအဲဇင်းစစ်သားတွေမျိုးရဲကင်းပတ်တာတွေတွန်တေးတူမြောင်းဘေးမှာလှေတွေရေရင်တွေကိုစိုက်ကပ်ခွင့်မပြုတော့တာတွေ ਨੇ တူမြောင်းဘေးကအိမ်နဲ့ဈေးဆိုင်တွေကိုပါ CCTV တက်ခိုင်းတာတွေလုပ်နေတယ်လို့သိရပါတယ်ခင်ဗျအခုတခါဘကိုးတိုင်းကတည်နေနေဘကိုးတိုင်းတာယာဝရီခိုင်မင်းလာမျိုးနဲ့အပိုင်းဘကိုးရုံမှာအတွင်ကိုဝင်ရောက်လာတဲ့အကျန်းဖတ်စစ်တပ်စစ်ကြောင်းကိုပြည်သူကာဝေးရေးတပ်ဖွဲ့ကနေစောင့်ကြိုတိုက်ခတ်ရမှာအကျန်းဖတ်စစ်ကောင်စီတပ်သား2ဦးသေသွားတယ်လို့ဘကိုးတိုင်း PDF ရဲ့တော်လန်ရေးသတင်းရင်းမြစ်ကပြောပါတယ်စတေမာလာ21ရက်နေ့မွန်းတဲ12နာရီလောက်မှာဇာမနီဘက်ကနေရှေ့ပြေးဆင်းလာတဲ့အကျန်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပြည်သူကာကွယ်ရေးတပ်ဖွဲ့ကနေခါဂျင်တောင်ပက်ကွေကြီးအနီးမှာအသင့်စောင့်ကြိုတိုက်ခိုက်တဲ့အချိန်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွေ့အကျန်းဖက်စစ်ကောင်စီတပ်သား9ဦးဟာနေရာမှာတင်လဲကျသွားပြီးတော့စစ်ကောင်စီတပ်သား2ဦးသေသွားတာကိုအတီးပြုတ်နိုင်ခဲ့တယ်လို့ဒီထက်ပိုပြီးသေနိုင်သေးတယ်လို့လဲဘကိုးတိုင်း PDF ရဲ့သတင်းရင်းမြစ်ကပြောထားပါတယ်။တိုက်ခိုက်မှုကတော့အမျိုးသားညီညွတ်အစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းစစ်ဒေသအမှတ်1စစ်ဒေသခွဲဒါယာဝရီခိုင်တရင်383ညနဲ့တက်ခွဲ9ကနေတိုက်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါမှလည်းဘကိုးရုံမဘော်ကိုစစ်ကြောထိုးလာတဲ့အကြမ်းဖက်စစ်တပ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေတိုက်ခတ်ရမှာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးပွဲချင်းပြီးသေသွားတယ်လို့ပေါင်တဲ PDF ပြည်ပြန်ကြားရေးတာဝန်ခံကရန်ကုန်ခေတ်တက်ကိုပြောပါတယ်စတေမာလာ16ရက်နေ့မွန်လဲပိုင်းမှာဗကိုးတိုင်းပေါင်တဲမြို့နယ်ကဗကိုးရုံမှာပေါ်ကိုတိန်ကုန်းတာဝါတိုင်းအထိုင်စခန်းကနေစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုပေါင်တဲမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေရိုးမအဆက်ရှော်ဖြူချောင်းအနီးမှာဗဒေတာမရှစ်လုံးလွဲနဲ့ဖောက်ခွဲတိုက်ခတ်ခဲ့တယ်ဆိုပါတယ်တိုက်ခတ်မှုအတွင်းမိုင်းဝင်နဲ့ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား2ဦးဟာပွဲချင်းပြီးသေသွားတဲ့အပြင်ဒဏ်ရာရတဲ့သူတွေလည်းရှိသွားတယ်ဆိုပါတယ်အဲ့ဒီနောက်အကျန်းဖတ်စစ်ကောင်စီတပ်စစ်ကြောင်းဟာသေသွားတဲ့သူတို့တပ်သားမသားအလောင်းနှလောင်းကိုမြေမြုပ်ခဲ့ပြီးဒဏ်ရာရသွားတဲ့တပ်သားတွေကိုတဲပြီးတော့ပြားကြီးတောင်ဘက်ကိုထွက်သွားကြတယ်လို့ပေါင်တဲ PDF ပြန်ကြားရေးတာဝန်ခံကပြောထားပါတယ်စစ်စင်ရေးတိုက်ခိုက်မှုကိုပေါင်တဲမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့3631 PPDF တရင်တခွဲ3လင်းယုံအဖွဲ့ကနေတိုက်ခိုက်ခဲ့တာဖြစ်ပြီးပြည်သူတွေအနေနဲ့လည်းအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့နေရာတွေစစ်တပ်ကပြုတ်လုတဲ့ဟန်ပြပွဲတော်တွေကိုသွာလာတာမျိုးတွေမလုပ်ဖို့နဲ့အကယ်လို့အဲ့ဒီပွဲတော်တွေမှာတစုံတရာထိခိုက်မှုရှိလာပါကကာကံရှင်တွေရဲ့တာဝန်သားဖြစ်တယ်လို့ပေါင်တယ် PDF ကနေတတိပေးထားပါသေးတယ်ခင်ဗျအခုတခါကချင်းပြည်နယ်ရွှေကူမြို့နယ်နဲ့စကိုင်းတိုင်းကတာမြို့နယ်တွေမှာအကြမ်းဖက်စစ်တပ်ကပြည်သူ၈ဦးကိုတပ်ဖြတ်ပြီးနေအိမ်အလုံး80ကျော်နဲ့စက်လေအစီ40ကိုမိရှို့ဖျက်ဆီးခဲ့တယ်လို့မြို့လာ KPDF တပ်ဖွဲ့ကနေထုတ်ပြန်ထားပါတယ်စတေမာလာ18ရက်နေ့ကအကျန်းဖတ်စစ်တပ်ရဲ့တပ်မ88လက်အောက်ခံခမရ319နဲ့ပြူစော့တီတွေပါတဲ့အကျန်းဖတ်စစ်တပ်ရဲ့ရေရင်သင်းမောအုပ်စုဟာ
ကတာမျိုးမှာစိုက်ကပ်ပြီးတော့တုတ်ကြီးခြေရွာကနေအိမ်30လေးလုံးကိုအကြောင်းမဲ့မိရှုဖြက်စီခဲ့တဲ့အပြင်ခြေရွာတွေကရတပီသူ၈ဦးကိုလည်းတပ်ဖြတ်သွားခဲ့တယ်ဆိုပါတယ်အဲ့ဒီနောက်အကျန်းဖတ်စစ်တပ်ရဲ့ရေရင်အုပ်စုဟာကတာမျိုးကနေဆက်ထွက်လာပြီးတော့ငါးဦးခြေရွာမှာခလာရ ဒါပြင်အဲ့ဒီအကျန်းဖတ်စစ်ကောင်စီတပ်သားတွေဟာရေလဲခြေရွာနဲ့မိုးစစ်ခြေရွာကနေအိမ်စုစုပေါင်း58ခုလုံးကိုလည်းမိရှုဖြက်စီသွားရုံနဲ့မကပြည်သူပိုင်းပစ္စည်းတွေကိုပါမှွေနောက်ခိုးယူလူရဲသွားကြတယ်လို့မြို့လာ KPD ရဲ့တပ်ဖွဲ့ကနေထုတ်ပြန်ထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်တကနေဒီနေ့နေ့လည်းကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်